不要了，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 不要
ဘာလို့ဒီလိုလာတာလဲ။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 ဘာလို့ဒ
နေရဲ့သံဃာရဏကုသိုလ်ပွဲကြီးပြုလုပ်ကြမှာဖြစ်ပါတယ်ဗျာဟုတ်ပါဟုတ်ပါเออไปไปจ้ะเออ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 တော်သူရာဘုရားကြီးရဲ့တပိဒကာသကမအများကြီးကြတယ်ရဏဘုံကြောင့်ရဲ့ကုမ္ပဏီမိသားစုကသံဃာတော်ပါး900အတွက်သံဃာတော်ပါး900ဒီလားရှင်တရားကြားထားကြတဲ့စိတ်ဓာတ်ပေါင်းဘုရောကောင်းများအားလုံးတွေနည်းနည်းအာယုဝိညာဉ်ခဲ့ပဲဘောစီနည်းနည်းဆွမ်းခဲ့ပဲဘောစီစက္ကန့်ဉာဏ်သနာရဏစင်ကြီးလောင်းဘွယ်နိုင်သနာ900ဒီလရှင်တရားအတွက်တပ်ပြဘူးစပ်ပြမဟုတ်ပါလိုက်စေပါလိုက်ပါဘူးရဘူးရပြောရည်ဘူးရပါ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 ဘူးမမီလာတဲ့တန်ဃာတော်မောင်းရတယ်တို့ရဲ့မောင်းရပါတယ်ဟုတ်ကဲ့အကြီးပြောတယ်အကြီးကလာမောင်းသွားရင်မမီတော့ပါပဲတမီရောမမီကောလာမောင်းသွားမယ်တဲ့ကားမျိုးမျိုးပြောင်းစီနေတယ်ကားတွေမျိုးမျိုးပြောင်းစီနေလို့မာနတွေကြီးနေတာတဲ့ဟုတ်ပါဘူးအနာမေကြောင်းတာရိုးရိုးမပြောင်းပါဘူးဒါပါပဲဘာမှမလုပ်နိုင်ဘူးကြောင်းတာဘာသာမှန်တယ်ဘာမှမလုပ်နိုင်ဘူးကြာတော့ကြားပါတော့ပေါ့ကွာခြေတော့မကောင်းဘူးခြေတော့ကလည်းထောက်လို့မကောင်းဘူးခြေတော့မကောင်းဘူးခြေတော့ကမကောင်းဘူးကောင်းစံတုံးတုံးတိုင်းမိသားစုကထားရတယ်ထားရတယ်ပြောရည်ပြောညံထားလို့မပြောဘူးထားရတယ်အဲ့ဦးလေးအဲ့လိုအောက်တိုင်းမင်းထားရတယ်ပြောလေးထားရပါတယ်ပြောပြီးတော့ကုမလောက်ပိုးတယ်
ပြေတော့မပြောက်ဘူးသူကပြောက်တယ်ပြောက်တယ်သူတို့ပြောတော့ဖြတ်ကုန်နေစီတည်တယ်တော့ဒီကဘောပါတာနေစီနာအော်ဒီကဘာလဲ။ကျော်ပါကျော်ပါ။ဒီပုံသားအောင်ရောဘောဘူးနော်။ဇေနမန်ကြီးနဲ့မိသားစုများကစက်ပြမုံများ။ဘာရက်တော့ကောင်း။ဘာရိုက်တော့ဒီ။လိုင်းလွဲ့နော်။သူပဲဝတ်ထုများ။လောက်နေဆွဲကုန်တယ်။ရောက်နေတော့ဆက်ပြထူတန်းနိုင်ရန်နေရာယူထားကြမှုဖြစ်ပါတော့။ဆက်ပြီးသွား။ဒါတော့ပြန်ဖို့ကြမှာပဲ။စိတ်လုံးစမ်း။ Okay. ညောင်းလာ။ကံကားရရှင်မြတ်တို့ဗျာဣဒ္ဓရောရှင်ပြာရောဗျာရှင်တို့ကသွန်တော်မူသွားကြတယ်ဆဲလုံးသွားကြတယ်မိဘဘုရားရှင်မျိုးများအားဇူးရယ်ယေတာဟုသောအားဖြင့်ယခုအောင်မှုကုသိုလ်ပြုကြသောဒါယကဒါယကမှာပေါင်းတော်ကောင်းများနှင့်ဆောင်းချောင်းနှင့်အများယေတာဘုရားသောအားဖြင့်ယေတာတို့ဒီတရားများချီးမွမ်းချီးမြှင့်တော်မူကြရန်ဖြစ်ပါသည်ယတာနိဗ္ဗာန်တော်ယခာဒီဝတသိနိဗ္ဗိမနံယံဤစေဝာနုယုံဇံတော်အတိန်ဒီဝမတန်တိတော်ဒုက္ခမုတိတုတ်တော်စအခန္တိသီနာပတတိເເວມາດິຄຸນເພຈັນໄຕຣັນຕະມະນະມະເຫກະລະນິຍາມະນະສະລິນາຍະຕະມະນະມະຣັງຕິຕະມິສາເອໂກຣຸສາຕຸສາຍະສໍສະໄລມຸນະຕິມະນິຄັນຈະເກໂຄສາຣຸລະໂຊອະປະເພສໍສາຕະເວຄະໂຄຄິອັນເຈຍະໂຍສາຊະໂຣဘာသာပြန်ရအောင်လည်းပြောင်းလာပါဘာသာပြန်ကျေးဇူးတင်ပါတယ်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 နာမရောတဲ့နာမလို့ဝေလာရရင်ဝေတဲ့လူတွေပါနေတာဗျာဒီလိုနေလဲလာမုတ်ယူခတ်လိုက်တယ်ယူခတ်လိုက်တယ်
ုံးနဲ့မှာအဲ့လိုပြောတာ၄ရောက်ပါတယ်။အဲ့ဒီကလည်းရောက်ပါတယ်။အဲ့ဒီဒါအဲ့လေကတော့လေကတော့အဲ့ဒါမျိုးချုပ်မှုရတယ်မဟုတ်လား။တောင်းလို့တောင်းလို့ကျေတော့ဘယ်လိုလဲ那把姐啊，那在心里老难吧。တကိုင်းမျိုးသဘုမင်္ဂလာဆရာတော်ကျောင်းအလူခံတော်မူပါဗျာတကိုင်းမျိုးသဘုမင်္ဂလာဆရာတော်ကျောင်းအလူခံတော်မူပါဗျာတကိုင်းမျိုးဝေဒယန္တာဆရာတော်ကျောင်းအလူခံတော်မူပါဗျာတကိုင်းမျိုးဝေဒယန္တာဆရာတော်ကျောင်းအလူခံတော်မူပါဗျာသခိုင်းမျိုးယရနာတွုံဆရာတော်ကျောင်းအလူခံတော်မူပါဗျာသခိုင်းမျိုးယရနာတွုံဆရာတော်ကျောင်းအလူခံတော်မူပါဗျာသခိုင်းမျိုးဒီဦးဆရာတော်ဥပုမာရကျောင်းအလူခံတော်မူပါဗျာသခိုင်းမျိုးဒီဦးတိုင်းဖြစ်ဆရာတော်ဥပုမာရကျောင်းအလူခံတော်မူပါဗျာတော်ရုံးကတော့ဘာလဲ။ဘာသာတရားတော်ရုံးကတော့ဘာလဲ။
တခိုင်းမျိုးကြောင့်လေးဝင်ဆရာတော်ကြောင့်လူခံတော်မူပါဗျာ။တခိုင်းမျိုးဒီဆရာတော်ကြောင့်လူခံတော်မူပါဗျာ။တခိုင်းမျိုးဒီဆရာတော်ကြောင့်လူခံတော်မူပါဗျာ။တခိုင်းမျိုးဒီဒီမင်္ဂလာဆရာတော်ကြောင့်လူခံတော်မူပါဗျာ။တိုင်းမျိုးတိတိမနာဆရာတော်ကြောင့်ဘုရားတော်ဘုရားတိုင်းမျိုးသံသာဆောင်ဆရာတော်ကြောင့်ဘုရားတော်ဘုရားတိုင်းမျိုးသံသာဆောင်ဆရာတော်ကြောင့်ဘုရားတော်ဘုရားတိုင်းမျိုးသံသာဆောင်ဆရာတော်ကြောင့်ဘုရားတော်ဘုရားတကယ်မျိုးဒုမဒေဒီကြောင့်ဥောဓာတကြောင့်လူခံတော်ဘုရားတကယ်မျိုးဒုမဒေဒီကြောင့်ဆရာတော်ဥောဓာတကြောင့်လူခံတော်ဘုရားတော်တော်တော်တကယ်မျိုးဒီလိုဤကြောင့်သိညာမကကြောင့်လူခံတော်ဘုရားတကယ်မျိုးဒီလိုဤကြောင့်ဆရာတော်ဥောဓာတကြောင့်လူခံတော်ဘုရားတကယ်မျိုးဝိဉ္ဇဉ်ဆရာတော်ကြောင့်လူခံတော်မူပါဗျာ။တကယ်မျိုးဝိဉ္ဇဉ်ဆရာတော်ကြောင့်လူခံတော်မူပါဗျာ။တကယ်မျိုးနောက်တတ်တဲ့ဆရာတော်ကြောင့်လူခံတော်မူပါဗျာ။တကယ်မျိုးနောက်တတ်တဲ့ဆရာတော်ကြောင့်လူခံတော်မူပါဗျာ။တကယ်မျိုးသာမန်ကြီးကပါရီဆရာတော်ကြောင့်လူခံတော်မူပါဗျာ။သာသနာ့ရာဂီဆရာတော်ကိုနောက်ပွားပါနာ။ဂရန်ဒီဝိမဝတီဆရာတော်ကိုနောက်ပွားပါနာ။ဂရန်ဒီဝိမဝတီဆရာတော်ကိုနောက်ပွားပါနာ။ဂရန်ဒီဇာတိဆရာတော်ကိုနောက်ပွားပါနာ။တခိုင်းမျိုးဇာတိတိဆရာတော်ကြောင့်လူခံတော်ပါဗျာ။တခိုင်းမျိုးပြည်မာဒီဝန်ဆရာတော်ကြောင့်လူခံတော်ပါဗျာ။တပည့်ရဘာသာတော်ကိုဆရာတော်ရဲ့တောင်းပါဆီဒီနိုင်ငံကိုပေါင်းဒီပေးကြရပါလေ။ဆရာတော်ရဲ့ယေရမိယအခန်းကြီးရဲ့တောင်းပါတော်ကိုဆရာတော်ရဲ့တောင်းပါဒီပြည်တော်ဒီနိုင်ငံဒီပေးကြရပါလေ။တခိုင်းမျိုးဒီမာဒီဝန်ဆရာတော်ကြောင့်လူခံတော်ပါဗျာ။တခိုင်းမျိုးဒီညွန်ကြီးအောင်ကြောင့်ဆရာတော်ကြောင့်လူခံတော်ပါဗျာ။တခိုင်းမျိုးဒီညွန်ကြီးအောင်ကြောင့်ဆရာတော်ကြောင့်လူခံတော်ပါဗျာ။တခိုင်းမျိုးကြားစွာဆရာတော်ကြောင့်လူခံတော်ပါဗျာ။တခိုင်းမျိုးကြားစွာဆရာတော်လူခံတော်ပါဗျာ။တခိုင်းမျိုးကြားစွာဆရာတော်ကြောင့်လူခံတော်မူပါဗျာ။တခိုင်းမျိုးတိမင်္ဂလာဆက်ယုံဆရာတော်ကြောင့်လူခံတော်မူပါဗျာ။တခိုင်းမျိုးတိမင်္ဂလာဆက်ယုံဆရာတော်ကြောင့်လူခံတော်မူပါဗျာ။ယုံနေမျိုးဓမ္မသာယသာသနာစင်တာဘောင်ဘောင်ဟာကျိုးဆရာတော်ကြောလူခံတော်မူပါဗျာ။ယုံလူမျိုးဓမ္မသာယသာသနာစင်တာတိုက်အိုးဆရာတော်ကြောလူခံတော်မူပါဗျာ။မရိယာမျိုးသာသနာသောတာယုံနိုင်ကဆရာတော်ကြောလူခံတော်မူပါဗျာ။မရိယာမျိုးသာသနာသောတာယုံနိုင်ကဆရာတော်ကြောလူခံတော်မူပါဗျာ။မရိယာမျိုးသာသနာသောတာယုံတိုက်အိုးဆရာတော်ကြောင့်လူခံတော်မူပါဗျာ
ngài miêu ma du vô đà yêu cháu này khai cá sẽ rồi cho lưu khả năng của thầy ma du vô đà yêu cháu sẽ rồi cho lưu khả năng của thầy ngài miêu ma du vô đà yêu cháu sẽ rồi cho lưu khả năng của thầy แต่เนี่ยเดี๋ยวธรรมวิสารเนี่ยตัววอดาอยู่ตรงไหนไหนก็จะรอจ้องอยู่ในหัวเนี่ยบางอย่างนี้ธรรมะโดยการตัววอดาอยู่ตรงไหนไหนก็จะรอจ้องอยู่ในหัวเนี่ยนี่น่ะไล่ๆ โอ้ยเจ้าหน้าที่เราได้การเจรจาด้วยกันแล้วครับเนี่ยเจ้าหน้าที่ได้การเจรจาด้วยกันแล้วครับเนี่ย ကောင်းမှုတွေကိနာယုံကြောင်းနိုင်ငံကျေတော်ကြောင်းလူခဏတော်ပါဗျာကျင်းကျဲတဲ့ဓမ္မယုံတဲ့ကျေတော်ကြောင်းလူခဏတော်ပါဗျာကျင်းကျဲတဲ့ဓမ္မယုံတဲ့ကျေတော်ကြောင်းလူခဏတော်ပါဗျာနောင်မေယာဘုရုံကြောင်းကျေတော်ကြောင်းလူခဏတော်ပါဗျာနောင်မေယာဘုရုံကြောင်းကျေတော်ကြောင်းလူခဏတော်ပါဗျာ ကောင်းပြီးရောမြစ်ပေါင်းကြောင်းကြတော်ကြောင်းလူခဏတော်ဘုရားဗျာသေလင်းကြတော်ကြောင်းလူခဏတော်ဘုရားဗျာသေလင်းကြတော်ကြောင်းလူခဏတော်ဘုရားဗျာသင်္ခေမဟာလောကမာရီကြောင်းကြတော်ကြောင်းလူခဏတော်ဘုရားဗျာ ဒီနေ့မဟာလောကမာရီကြောင့်ဆရာတော်ကြောင့်လူခဏတော်ဘုရားဗျာဒီနေ့မသွေးကြောင့်ဆရာတော်ကြောင့်လူခဏတော်ဘုရားဗျာဓမ္မနေ့စတော့အစ်ဒီနေ့မသွေးကြောင့်ဆရာတော်ကြောင့်လူခဏတော်ဘုရားဗျာတပြပါတပြပါဟောတကြပါမန္တလေးရေမင်းတင်းဆရာတော်ဦးဝန်ကြီးကြောင့်လူခဏတော်ဘုရားဗျာ အန္တရာယ်ရေမင်းတင်းကြတော်ဦးဝန်ကြီးကြောင့်လူခဏတော်ဘုရားဗျာမြို့ရိုက်သခိုင်းမြို့ချူတောင်ဦးမောင်ဆရာတော်ကြောင့်လူခဏတော်ဘုရားဗျာသခိုင်းမြို့ချူတောင်ဦးမောင်ဆရာတော်ကြောင့်လူခဏတော်ဘုရားဗျာတေကရုရန္တာတင်းကြတော်ဦးနာနာဝရကြောင့်လူခဏတော်ဘုရားဗျာ ဒီဘုံနေရောဥဒ္ဒရာရောက်ပြီးတော့ပါဗျာဒီဘုံနေရောဥဒ္ဒရာရောက်ပြီးတော့ပါဗျာ
Okay.
改了没？改改了。
Now, please don't.
Yeah.
ไปนี่ล่ะมาคุดุยล่ะคุดุยไม่เสียนี่คุดุยล่ะดูดีอ่ะมา Thank you.
တောင်ဘူးမပေါ့¡Gracias!
Thank you.
在这摇着呀，哈哈哈哈哈！好吧，到边上去。
Thank you.
ตีดอบาดิเปียตีกับบาดิเปียตารึดดอกคอตารึดดอกคอหมอบาดิลาเลยอีตอบีตอบีเยอะแท้หมอบาอูเปียวร้องอาจีหนิเลยเปียบาดิเปียอาจีเว้หมอบาอูเปียวร้องอาจีเลยตารึดเปียมามาเนาะ จ้าอูเปียวจิบิได้แบบพูดเนี่ยแหละจั่วกบลาดิแต่เนี่ยไหนก็จะเปียวนี่ล่ะเอานี่น่ะสกาเดียวลาแม่เด้เพชรจอมนี่ก็จ๋าลาไปไม่ตุ้ยอ่ะล่ะย่อนี่ล่ะบ่อะกูตุ้ยนี่ล่ะเว้ยเด้ถ้าบ่มีตุ้ยนี่ก็ได้ครับนะบ่ได้ขึ้นมาเดี๋ยวกูก็มีกูลองเซ็งอย่าง Lên lắm rồi.
တောင်းပြီလားတောင်းပြီเดี๋ยวเลยมั้ยไม่มีล่ะอี้มั้ยไม่มีไม่ติดว่ะแม่ตาเย็นเดี๋ยวพี่เราจะจองอ่ะเว้ยจองอ่ะบาลีนามีราเลยเล่นกันอ่ะไอ้คนนี้ได้ไม่ได้อ่ะไอ้กูด่าเราเนี่ยงาแล้วไม่ติดอูเนาะเนี่ยเออเดี๋ยวเราไปเจอกันครับ